去聚会啦，是不是？你哎，什么菜给你吃？哎，好，不是的哦，你当然啦。阿公龙嘛，老婆婆谁家也不好。你家个我都是阿龙有淘米，都是个阿龙有呢，都我们家。ညာအိတ်ညာနေအဲ့လိုမျိုးဧည့်တွေပါဆိုလို့ရှိရင်ဖျားကမ်းမှာအဲ့လိုမျိုးမနေခါဖေဖေကဟိုဖျားကမ်းကိုတက်ထားထားရပါတော့ဟိုအရန်ရှုပ်ရှုပ်ရှက်ရှက်ဒီဇိုင်းမျိုးမလို့ရှင်ဖြူဖြူတန်တန်လေးနဲ့အဲ့လိုမျိုးကြည့်လိုက်တာနဲ့ဟိုအလင်းရောက်များများပေးထားရပါတော့အဲ့လိုပုံစံလေးနေရှင်ဟင်္ဂလာပါ好，好，阿叔跳完了哈。哎，今天去金溪啦。好，今天在哪？好，好，跳完了。你妈咯，咪打住你工作哟，你啦。好，你个，因老家在过伊咧，伫伊妈咧，你啊好。嗯，好吧，咪打住啦，咪打住阿龙猫咪妈咪，等你阿老。娘的娘的说，好，阿多哩嘞来，比如阿妈问过来不喏，来来变到来说哩，帮忙没事，咪打住阿罗娘的嘛。佩佩啊，阿罗咪以前咧爱干嘛，阿罗不喏，不会得帮哩拆迁啊，是不？阿罗咪不要哩，啊，滴咪打住帮哩不喏，买地啊，偏买下哩不喏，阿哥明拉上喏，咪打住帮喏，比如讲，故意不会帮喏，大家就不会啊。ที่โหเวทีอ่ะมาเตยอยู่ทําไมที่ diploma ป่วยอ่ะทาที่ diploma ปုံบ่เนาะครับเออทาๆถ้าเปเปียวอ่ะอหลูรองอ่ะปอเปเปียวอ่ะมวยนี่ဆိုလို့ရှင်အများအားအလူလောက်တယ်အငငယ်อ่ะဆိုလို့ရှင်တက်နစ်ခြားတစ်ခါတော့ဗောနောเปเปียวอ่ะအဲ့လိုဝိဝိချင်းနေဗောနောဖုံးဖုံးဝိချင်းနေသူအကောတော့ဝိပေးရဗောနောအတိမိတ်ဆွေတွေတဲ့อ่ะအဲ့လိုတက်နစ်ခြားတစ်ခါအဲ့လိုလောက်တယ်ဟာလုံးဝเนาะညောတည်းတာသမီးတွေဒါတော့အွေရောက်လာတယ်ဟိုဖူးဖူးကြီးอ่ะဒီဒီရွယ်อ่ะဒီရွယ်ပဲဖြစ်နေเนาะဒါလည်းကုသိုလ်တမျိုးပဲဖေဖေကငငယ်อ่ะဆိုပိမ့်ပိမ့်တေးလေးဟိုးရင်တော့လေးဟိုဦးထွေးတို့ဘာတို့ခစ်တော့อ่ะဆိုလို့ရှင်ပိမ့်ပိမ့်တေးလေးလေးအနောက်ပိုင်းမှာပို့ပြီးတော့ဘဝဖြူလေးနဲ့ပို့ကြည့်ကောင်းလားအကူကခုတော့ပြပြပုံပြီးကြည့်တော့ဟုတ်ပါဘူးမမသာတော့မမမာတော့ဟုတ်ပါအကူမိင်္ဂလာဆောင်တော့ပါနော်အာတက်တဲဟွာပေါ့ပန်းကျဲရအဲ့ကပန်းကျဲတော့ငင်ငယ်လေးပဲရှိတယ်ချစ်တန်းကိုရန်ချစ်တန်းထင်တယ်ဒါမောင်နှမတော့ရပြောဟုတ်ပါကအကူကကြောင်းမွေးစားပါနော်ကိုကြီးတဲ့တငယ်ချင်းငင်ငယ်လေးပြပြမွေးစားထားพี่อ๋อมัมมาตะทีทาเนี่ยตีจินเนี่ยหาเลยอ่ะโหมาอดีตตีจินเนี่ยหาเลยซายลีไอ้ห่าลีก็จ้าတော့เพเพียจ้าไอ้ลีตะเป็นบลูๆตะเป็นลูกขอล่ะไอ้โหลမျိုးเนาะยังညံ့โนเลยไอ้ถ้าซายวายลีจ้าโหเพเพียอ่ะแหละที่โหหาตาลูชินเนาะเดียวสรแล้วดิถ้าลีอ่ะตู้บ่เนาะไอ้แค่มาตู้ท้าจินโหลบ่เนาะอุชิดลูอ่ะนี่ပြီးတော့เอาไปท้าเนาะเพเพียท้าไอ้โหลမျိုးเนาะเตชาตู้จี้ๆลีถ้าเอาฉินดีอ่ะไอ้โหลดาล้อเสอเตซาลีป่ะဖျားကန်းကိုပဲပြောကြတယ်ဆိုတော့ဒါဒီဖျားကန်းရဲ့ပေါ့เนาะဒီ decoration ပါညာကြတော့ဘယ်လိုမျိုးတွေဒါဖေဖေတို့ကဘယ်လိုစီစဉ်ထားတာတွေ့ရပေါ့တဲ့ဟာတဲတော့အရင်အိမ်မာရဲ့ဖျားကန်းကိုတက်တက်လေးပေါ့เนาะနေရာလေးပေးချင်တာဒါပေမဲ့တိုက်ခန်းကြတော့ကျင်းတော့အဝိုင်းနာသွားတဲ့ဘက်မှာပဲပေါ့เนาะဝိုင်းနာသွားဟာတော့မဟုတ်အဲ့တက်လျှောက်ပေါ့เนาะလမ်းဟိုအခန်းတစ်ခုလုံးနှီးပါပေါ့เนาะအဲ့ဟာကိုဟိုဖျားခန်းလိုမျိုးလေးထားထားတယ်။ဒီမဲ့အိမ်ကြတော့ပူကျဲသွားတဲ့ခါမှာဖဖေကစလာရဒီအခန်းကိုဖျားခန်းမှာတက်တက်ထားမှာဘယ်သူမှမနေရဘူးဆိုပြီးတော့ဟိုဘာလို့ညာအိတ်ညာနေအဲ့လိုမျိုးဧည့်တယ်ပါဆိုလို့ရှင်ဖျားခန်းမှာအဲ့လိုမျိုးမနေခါဖဖေကဟိုဖျားခန်းကိုတီးတက်ထားထားတယ်ပေါ့နော်။ပြီးတော့ဟိုအကောဖဖေစိတ်ကြိုက်ပေါ့နော်ဖဖေဖြစ်စေခြင်းနဲ့ဖျားခန်းပေါ့နော်သူအကုန်လုံးပေါ့နော်ဖဖေစိတ်ကြိုက်ပဲဟုတ်ဟုတ်ပါပြီ။ဖះတရားလည်းဖဖေအရန်လှုပ်တယ်လှုပ်တော့အလှတန်းလည်းလှုပ်တယ်ပြီးတော့ဒီဖះကံကိုမလို့ရှိရင်အဲ့လိုမျိုးဘောင်းမီလိုစက်ကတ်တို့အဲ့လိုမျိုးနေတဘောမကြထမင်ဝက်အဲ့လိုမျိုးပါနော်မဟုတ်တကယ်လို့မတက်နိုင်တော့ဘောင်းမီအရှိဆိုရင်တော့အဲ့လိုမျိုးပေါ့အစဉ်ပြေမတင့်တော်တဲ့ပုံစံမျိုးနေတဖះကံကိုလည်းအဲ့လိုမျိုးတဘောဟာမကြဘူးပေါ့နော်ဒီတိုင်းတိတိတန်တန်လေးပဲပေါ့ဟုတ်ဒီကောလေအကိုကအိမ်နောက်ကြောက်တော့ခလေးလေးဆိုတော့တူတူအဆင်မပြေဘူးလေနည်းနည်းခလေးကြီးလာတော့ဆော့တာပါညာနဲ့ကြောက်တိုက်ခန်းနဲ့ကြောက်အဆင်မပြေအဲ့အနေနဲ့ပြီးတော့ဒီအိမ်ကိုဆ
စဉ်းစားဖြစ်တာဟုတ်အရင်ဆိုလို့ရှိရင်ညီမတို့တိုက်ခန်းတော့ဆိုလို့ရှိရင်ပို့ပြီးတော့တွေးဖြစ်တာပေါ့နော်ဘယ်နေရာပဲထွက်လာထွက်လာဒီအေခမ်းမှာပဲစုံတာလေအခုကျတော့အိမ်ကကျဲဒါအကြီးမဟုတ်သေးဘူးပေါ့နော်အဲ့လိုဟာတာမှကိုယ်ခံတဲ့ကိုယ်ဆိုတိမ်တွေးဖြစ်ကြအောင်ပေါ့နော်အရင်အိမ်လေးတော့ဆိုပို့ပြီးစီးလုံးတယ်လို့ခံစားရမိုးရလို့အကုန်လုံးအပြုံလိုက်ဝင်ထားကြတာဒီပက်လည်းရင်ချိုးရသေးဘူးဒီချိုးမရမဟုတ်ဘူးအေးမေမေရအတိတ်ကမေမေရအရန်ချစ်တက်တယ်အရန်ဆိုတဲ့အိမ်မှာရှီစိုးတကောင်ပဲမွေးရပါတော့အဲအဲ့ရနေပြီးတော့ပွားပွားပွားနေတဲ့ထပ်မွေးဟိုမွေးရကောင်လေးလည်းရှိရော73ကောင်ဖြစ်သွားမိုးရအိမ်ထဲထိုင်တာမိုးမြောင်ဆိုအိမ်တကားဖွင့်ပေးထားတယ်ခြံစည်းရိုးလေးနဲ့ပါတော့အနောက်ဖက်ရေစင်တိုင်းမှာလည်းသူတို့တော့တွားပလာဖို့အများကြီးရှိရယ်ဆိုတော့လေသူတို့အဲ့လိုမျိုးလေးတို့လွတ်ထားပေးလိုက်တယ်အိမ်ထဲမှာလည်းမပိတ်ဆောင်ထားခြင်းမိန်းလုံးမဘူးစကားနားထောင်အော်ဟိုရောင်မအမအကိုရဲ့မိန်းမစကားဆိုသူတို့အကုန်ကြောက်ကြရယ်တဲ့တဲ့တဲ့လည်းမနိုင်မနိုင်အဲ့အမအတန်ဆိုလို့ရှိရင်အကုန်ငိမ့်ဒါရွှေကြိုဖွဲ့လာပြီဆိုလို့ရှိရင်လေအဲ့စတဆော့နေကြဒီမှာအဲ့ဆိုင်ကယ်ဟိုဆယ်ဘင်းဆိုင်ကယ်လေးရှိရယ်အဲ့ဟာကိုပတ်စည်းပြီးတော့လေတောင်းညမ်းတာအာတဲ့အဖြူအရန်ကြိုက်တယ်အဲ့လိုအဖြူလေးနဲ့ဟိုအရန်ရှုပ်ရှုပ်ရှက်ရှက်ဒီဇိုင်းနေမလို့ရှင်ဖြူဖြူတန်တန်လေးနဲ့အဲ့လိုမျိုးကြီးလိုက်တာနဲ့ဟိုအလင်းအောင်များများပေးထားရယ်ပေါ့နော်အဲ့လိုပုံစံလေးနေရှင်တာဟုတ်